ရှိတယ်ရှိတယ်အားလုံးမင်္ဂလာပါတရေပွဲစားပါတော့မယ်အားဝမ်းကြီးမင်္ဂလာပါတို့လူတိုင်းဖွင့်တိုင်းဖွင့်ဒီမှာပဲလို့ရှာအားမင်္ဂလာပါနှစ်ပွဲနှစ်ပွဲနှစ်ပွဲတက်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 ရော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 က်မဟုတ်လေ။ရောက်ရောက်ရောက်။ဟာကလွှဲမိနော်။ရာလာနေလို့။စိုးရဲလွှဲတယ်။ဟာ။ဟုတ်လား။အေးညည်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 း။အဲငါဖုန်းထိမှာမရှိမရှိမဖုန်းလေ။မပေါ်တော့နဲ့ဒီနေ။ဟာ။ဟောလိုက်လေတဲရုပ်ကတော့ဘယ်နှသိန်းရှိလဲ။ဟုတ်ရပြီရပြီ။တို့ရိုက်။ဝယ်စားပြီနော်။ဒီမှာဒီမှာပြရတာလား။接了就是好吧兄弟就为你个他也把走你你我家呀他早干嘛他早干嘛你不家他不家那呀我不家不耐嘛နေပါတော့ပြကြတော့ကောင်းပါလေနေပါတယ်ကောင်းကောင်းနေကြတော့လိုက်ပါအဲ့တော့ရှိတယ်ဥစ္စာအဲ့ကြတယ်ဟာရပို့တယ်ဒီလိုကြည့်တယ်ဒီနိုင်ပါအားလုံးမင်္ဂလာပါဆက်ပါ1 over မတူပါအော်မတူပါအားလုံးပဲ page လေးကိုလိုက်ရင် share လုပ်ပါနော် page ကအစ်တလေးဖြစ်နေလို့ပါနော်ဒီဝမ်းမှာဒီဝမ်းမှာ page လေးကိုလိုက်ရင် share လုပ်ပါနော်1 2ပါ1 2ပါအားလုံးမင်္ဂလာပါခင်ဗျအားလုံးပြေးတယ်ရေးကြတယ်ဘုန်းကောင်ရေးကြတယ်ဘုန်းကောင်ရေးကြတယ်ဟမ်အားမလို့ရပါဘူးဘောလေဝတ်တယ်ရာတိုက်လိုက်တော့အော်မနိုင်ထုတ်လေမနိုင်ထုတ်လေကောင်းလေတေးရာပင်လေးလမ်းရှေ့လေးလုပ်ပြပါနော်2 on မှတ်တူပါ page ကအသက်ပြနေလို့ပါကြီးတယ်လို့နည်းနေလို့ပါနော် page ကိုလမ်းရှေ့လေးလုပ်ပြပါအောင်လို့2 on မှတ်တူပါ2 on မှတ်တူပါအလုံးမင်္ဂလာပါခင်ဗျာကျွန်တော်ရေနေတာ page ကအခိုးခံလိုက်ရလို့ပါเนาะကျွန်တော်ဒီ page လေးကိုပြန်ပြီးလိုက် share ပြန်လုပ်ပြပါเนาะ2 over ကောင်းနေပြီမိပြီวะညာလိုက်မြတ်တေးရေးလို့6မယ်ဆိုကြည့်ရမယ်เนาะ3 2ပါ3 2ပါไอ้กอไอ้กอไปละดาเว้ยโหยโหดเลยเปโกโคว่าเปตูบ่ายลงนี่มันไม่ดีอู2000 2000
ဒီပေးလေးကိုပဲအားပေးပါလို့နော်ဒီနာပေးကဘာလေးလုံနေမှမသိဘူးကွာခိုးပါပြီအော်ကိုတောင်းမိရပါဗျာ3 or မှတ်တူပါ3 or မှတ်တူပါပွဲကောင်းလေးကြီးချင်းဒီပေးလေးကိုလိုင်းရယ်ရှယ်လေးလုပ်ပါနော်တခြားပွဲတွေလွှင့်ပေးပါမယ်4 3 ပါ4 3 ပါโอ้3ครับเอาไปดีกว่าเลยเดี๋ยวดูแลดูแลเอาดิเฮ้ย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 Four or Maduba. What are you going to look at? What am I going to say? How do you imagine that? You know, Mahoo, you got me a cool water, but do mamma do you get enough bill? Cool water. I pay what rebel wine do we have? No? Five, four, ba.မောလီမလေးရင်နာပေးမှာဘာကြီးနေမှမမသိရဘူးဟုတ်တယ်ရင်နာပေးဘာကြီးနေမှာလဲလေဘူးအောင်ရင်နာပေးကကျွန်တော်ရင်နာသားတယောက်မှမကင်တော့ပါဘူးတခြားလူယူသွားတာပါနော်တခြားလူခိုးသွားတာပါကျွန်တော်လည်းမသိလိုက်ဘူးပြ Face အခိုးခံလိုက်ရလို့ပါ4 5ပါပြဟူဝfight of maduba fight of maduba ဒီလိုပွဲကောင်းလေးကြီးကျယ်တယ်ဆိုတော့ပေလေးကိုလည်းရှယ်လေးလုပ်ပေးပါပရိသတ်အားလုံးဟုတ်တယ်ခင်ဗျရင်နာပေးကရင်နာပေးကကျွန်တော်တို့ရင်နာသားလူမကိုင်းဟိုဖြစ်တော့ပဲတခြားလူတယောက်ကဟက်ကာလုပ်ပြီးတော့ယူသွားလို့ပါနော်ဒါလည်းဒီပြည်ရရှင်းပြရှင်းလိုက်ပါဟုတ်ကဲ့ခင်ဗျကျွန်တော်ကိုဟာ page မှာလည်းဝါဖြစ်ထားပါတယ်တရေ page မှာလည်းလင်းချပေးတာလင်းချပေးထားပါတယ်ကျွန်တော်ခိုးခံရတဲ့အကြောင်းဟုတ်တယ်ဗျရေနာ page ကတခြားလူခိုးခံခိုးရတာပါကျွန်တော်ဟာခံလိုက်ရတာပေါ့โอเครีพอร์ตถูกไปแล้วเนาะ6 5บาวันโมบาคนนี้เลยไล่เปลี่ยนเนาะโอเค5 7บาตรงๆยืนเลย5 7 5 7บาชิชุนิอยู่อารมณ์เจตุติมาเนาะอ๋อกองเลยกองเลยไปได้ละกว่าพี่กองมากว่าจิกลาเซฟไฟบาจิชุเนี่ยอีโก้เนี่ยอารมณ์มิงลาบาမောင်ဘောရောင်မြဲတယ်ကောင်းနေရတော့ဒီအောက်ဆိုင်75ပါ2မိုးပါပါနော်ဘူဟာရဲ့ကြောင်းဆရာတော့ရောက်လာပြီဗျ57မှာ5 7 2 more ချိန်တားတော့ခုနမှတရေတော့9မှတ်ပါအဲ့ဒီရေရောဒီရတော့ရအဲ့ဒီနောက်ရောတက်နေနေဟောအိုင်ပါရကျောက်တယ်မြရင်းသားခိုးခံတာပါကိုလူစိုးလေးကျွန်တော်ရင်းသားလူမဟုတ်ပါဘူးတခြားအပြင်းလူပါဟာကောင်းတယ်
A5 吧。အခုတရေပွဲလွှင့်နေပါနော်တရေကိုတန်းအောင်ဒီကလာကြီးစေနောက်ထပ်တပွဲရှိပါသေးတယ်နော်တနည်းအပွဲကြိုင်ဘယ်ပွဲကြိုင်ဟင်တနည်းအပွဲကြိုင်အဲသုံးဘက်ကကြိုင်အတိုင်းပါတဲ့ဘက်ကကြိုင်တနည်းအပွဲအဲအတိုင်းပါတဲ့ဘက်ကကြိုင်ရောမရှိတဲ့ဘက်ကြိုင်အဓိကအတိုင်းပဲ A5 ပါ3 more ပါプロゲームタイム。9-5吧。轰没停呢，这。快比了吧，你包起来点，你们那么丢呀？那不要背起内来嘛，切用底下嘛，我去。9-5Fight 9 mah. Oh, 9-5 ba. Ada naik kan, hak kan, beat long, wait long, pay set long, tak kau tu eh, tak boleh jawab, hak lain dah. Fight 9 mah.5-9 ပါ တဲစာပဲတစ်လုံးထပ်ပေါက်ပါပါပြီနော်ရှိရှိရကိုကိုရအားလုံး page လေးကို share ပေးပါအောင်နော် page ကအသစ်ဖြစ်သွားလို့ပါ page လေးကို share ပေးပါအောင်နော်တွားပြီ7-9ပါတဲတို့နှစ်မှတ်တက်တက်ပါပြီနော်နမစတိုက်တော့ပါပါလေ7-9ပါလိုက်ကြီးကုတန်းအောင်ကုတန်းကုတန်းတော့လိုက်ဆောင်ပါလို့မလိုက်ရှင် 9-7 ပါဟုတ်တယ်တဲရောလက်မပါဘူးဗျပထမနှစ်ပွဲရှုံးတာလားရှုံးတာလို့ပြန်ချတာပါဟုတ်ချစ်တက်ခမီးတိုက်ပါ That's 7ပါချစ်ကလဘရိုမကြုံဦးခဲ့တယ် 1-7 ပါ 1-7 ပါခရိုတန်းခရိုကိုတန်းအောင်လဲခရိုမကန်နိုင်ဦးခဲ့တယ်လက်ကမရှိတော့เนี่ยเนาะอไฟต์ดิเว้ยสาเบอาโกแล้วป่ะชินดาเป้อ่ะโกโกมิงโกเยเย็นดาเป้อ่ะตะชาลุโคว้าดาบาเนาะเป้โคว้าโคขันโหลบาดีเป้อ่ะไปล้วนมาเว้ยเนาะตะชาเราป่วยเฉยดีเป้อ่ะไปล้วนมาเว้ยดีเป้เลี้ยงไปไล่แชร์ให้ลงไปบาแล้ว5บาแล้ว7บา7-1ဖြစ်သွားပါပြီနော်ဟုတ်တယ်စားပဲပဲရှိတာဒီအတွက်ဟိုလစ်မရှိဘူးကိုချေရဲအောင်မင်္ဂလာပါချေရဲအောင်အပူလာမလာမင်္ဂလာပါကောင်းမှာကောဟာလောပြီကောวันเซมมาอม้าเนี่ยแหละไปถีบไล่เลยเอ้ยโอ้โหเตชาเปลี่ยนลงเลย
7万嘛，7万嘛，高位挂的，上面龙爆啊，8万嘛，8万，阿拉外面来，那人那边的车都哭啊了吧，喏，就那地皮干嘛对嘛呗，那不会是的。 1A吧，1A吧，1A吧，好，过爷爷，明了吧，阿斌，好个吧，1A嘛，3 move吧呗。 哎，我嘛个，哎嘛挂的去了，别乱内呢。过去啊，这都把那设备来了，好干吧？过。1A吧。1A。 哦，没有，没有，对呀，没对呢，那还弄嘛嘛呢？这，那，那那又往哪了？他妈呀，没反应呢。哎，五万嘛，高矮的，9万嘛，别上面弄太爆啊，你知道？9万嘛。 9万吗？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 9万吗
摸吧呗。OK 吧，过路走的，接住的吧，有没有？完了吧。完了吧。OK 吧，光明灯也这个空月八六五了没有光了。这个空啥空出啥被拉吧呗。好嘞，叫嘞叫嘞的哈。今天大家看了吧，过山也知道地被裂呗，阿被吧喏。今天大家看了呀，了吧，过山也过不了。那啥，包不了的小店的了吧喏。地被裂，地被裂呗。继续阿被吧了喏。那来塞不呀？地被会把啥看没？哪边的塞呢？哦，嘟嘟哥，快把它看 ，OK 吧，可以哈。啊，今天你过来，你怎么没来呢？这我来接你，叫他来呢，我给他接。哎，上面龙车跑吧吧，没堵吧吧，喏，弯凹吧，哈，人家没留过，弯凹没堵吧吧，喏。我先啊，那没那屋里啊，爬楼顶啊来的，啊，过我吧，我吧，去。哎呀，啥呗？那了龙胆包我吧，比那多啊嘛。我嘞，这边花百十吧。我个阿斌嘞，人家别多嘞，阿斌吧嘞嘞，好歹吧，公公们，人家别玩了嘛，苦看了呀那边。人家他苦看没度伢，那个啥嘞，小点的哈。maybe 好，老远。少多一点。
ba lo sia ba le khame min da le kwen pwen pwen naw pwet thae ma ba ba no naw pwet la naw pwet thae ma pyo bo mya le mya pyo la naw pwet thae ma kwen ya lo 80 ya kan lo pi ba ye ba le pe ya pe la le mho pya di long ma tu wa ba ba no ko na mai ya ma hou ya ma e hou wa ba တဲ့သမီးသားလက်မှတ်ရပါရဲ့ဗျဟုတ်ဝဲမှာအမှတ်အောက်ကနေပြောအောက်ကနေပြောလိုက်လာတာဗျတဲစားပဲနဲ့ဗျာအားလုံးပဲနောက်ပွဲလည်းရှိသေးတယ်နော်ဒီပွဲကိုပဲ50 ပါစားအောင်ခံတဲ့ဟုတ်ပါရဲ့ကိုတဲဆွဲကျွနဲ့နေနေတာမဟုတ်ပါဘူးဗျာတေးကွာဟုတ်တယ်တေးပါပဲကွာတတိပြေခံတေးကတေးအာကျွန်တော်မသိဘူးဗျာအဲ့လိုမျိုးရတယ်မပြောတတ်ပါဘူးကွာကွာကိုကျော်လည်းကောင်းပါလေဒီကလည်းကောင်းပါလေဗျာဝမ်ဟုတ်ပါဟောအဲ့ဒါတော့ကျွန်တော်မပြောတတ်ဘူးပုံစံကိုလူစိုးလေးရှိတယ်ဆိုတော့ကျွန်တော်ပြွင့်ပေးပါမယ်အချားပွဲရှိလဲတွင်ပေးပါမယ်နော်။ကွင်းပွင့်ပွဲလာဖို့များပါရှိမှာပေါ့။အာကုန်းအောင်ရ။ဖဲနေချလိုက်ပါလားလို့။ကုန်းအောင်ရနှစ်ရောင်းလိုက်ကုန်းအောင်ရ။ဒူးဟုတ်ပါတမတ်တက်သွားပါနော်။ဒူးဟုတ်ပါ။ရာဒီဥလူကတော့အာကသမားကြိုက်အာကသသမားရေသမားကြိုက်ပါရောခင်ဗျ။အဲ့ဒါမှကိုမရကွာ။တဲ့အတဲ့တွေ့လေးပြန်မြင်နေတယ်ဟုတ်ကဲ့ပါမြင်ရပါပါဗျမြင်ရဖို့မြင်ရမဟုတ်ကျင်တာမဟုတ်ဟာတာစိပက်တက်ကြတော့ဘူးရေသာခိုးခံလိုက်ရေသာခိုးခံလိုက်ရခိုးခံလိုက်လုံးဝခိုးရတယ်အဲ့ဒါခိုးသွားတာလေခိုးပြီးတော့အရင်သာပြည့်ကြည့်တော့ပေါက်ပြဲရဲ့ရှောက်တွေ့တယ်အဲမလုံးနဲ့လေပေါက်ပြဲရဲ့ရှောက်လို့တာအာကာစိပက်တက်အာကာစိပက်တက်ကြတော့ဘူးကောကိုနေသူကဝေါ်နေဝေးရပြီအဲ့ဒါကိုးရတာဟောပါရဲ့ဒီမင်းသားလည်းမပြန်ပေးရပါဘီဒီမင်းသားလည်းမပြန်ပေးရပါလောအောင်ပြန်ဆင်းသွားပါဘီနော်ကိုရတော့ပြန်ပြန်ဆိုင်ဆိုင်ပါပဲဗျလာအကျူပြန်စင်းပါပါဘီဘုကေလည်းပြေဖို့လဲဘုကေပါကြီးစိတ်ကပ်တယ်ဘုကေမာရတော့ဒုတိယချောင်းတိုင်ပြီးတော့ဟိုသွားတယ်ဒီသွားတယ်လုံးလုံးပဲဘယ်မှာနေလဲဘယ်လိုဖြစ်လဲဘယ်ရโอเคป่ะโหเนี่ยๆๆนี่อ่ะแจ้งดีนะโอเคป่ะครับเนี่ยทีนี้อ่ะตะชาเฟซเนี่ยไม่ล่วยป่าวเออว่าเออเนี่ยว่าเนี่ยว่าล่ะคือต้องได้มีชื่อแล้วออกมาจูซิ้งมาป่ะเนาะโอเคทําไปทําไปเพื่อนสนิทเลยแล้วออกจูซิ้งมาป่ะเนาะเออเราจะได้ครับอีเนี่ยเอาดีกว่าละอ้อบาละอ้อบาเต้รู้ว่าดีไปมาเมียว่ะครับอย่าได้เลยครับเดี๋ยวนี้เป็นอย่างเฮ้ยว่ะเตยว่ะฮอดอ่ะฮอดนี่เตยมาดิเตยนี่ฟัดอ่ะนี่กูว้าฮอดว้าละบามาดิเปียเลยครับวีละเตยละแชร์ได้โอเคครับวีละเตยยอเตยเนี่ยคิดเองเลยนะนี่เนี่ยเข้าจ้ะတရားနဲ့ပိုက်ချက်ချင်းအိမ်မက်မှာဟိုလောက်တော့ share ပါတော့ဟုတ်ကဲ့ကိုလူစိုးလေးကျေးဇူးပါနော်ဒါပေါ်ပါတော့
แล้ววันมาวันโมวาวาจิกลาโบก็มาตายอ่ะเนาะครับนี่ซ้อมโอ้ฮะลาบาเด้ฮู้วะวันละบา2ลงมาเนาะฮู้วะเนาะโหด้านก็ตะลงเตยตะลงเบี้ยวปุ๊บเลยไปพ่นเออนี่คือครับโหเดี๋ยวจ้ะอันไหนจะอันไหนกว่าจะตะช่องเนี่ยจะดูช่องเลยอ่ะอันนี้จะแค่ช่องไหนอยู่จะดูช่องได้ป่ะเล่นเลยไปเล่นเลยสกาด้วยวันละบาวันละบาโอ้ดูละบาเนี่ยเนาะเชิงลาโลบก็สนมัดเตยโลบก็เซมัดบาเชิงไหนดูโมบาบาอย่าโดเปเดี๋ยวก็เชิงก็อย่างนั้นตัวไล่ใส่ไม่ได้ครับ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 ดีแล้วอ่ะเตยบักก็ลองหน่อยครับไปเปลี่ยนยอกเดี๋ยวไม่ยอกได้ป่าวดูละป่ะมาไปยังคงไม่ยอกได้ครับมาชิงกันแล้วไม่ดีโอเคป่ะกูรู้ซุนี่เจ๊ซุป่ะเนาะกูรู้แชร์ไปด้วยพ่อหมอไม่ได้ดีแล้วเด้อตึ้มไอ้พ่อบ่ยังตึ้มบ่คงเนาะพ่อบ่ยังถ้าสุดแล้วก็คงล่ะเนาะคงจะซ่าแล้วก็ค่อยๆคงครับว้าวมีชื่อเปลี่ยนหมดมั้ยเออตัวจะอะแฟนเออจะเดี๋ยวเนี่ยเดี๋ยวเปียงกระดาษอูดิเดี๋ยวเนี่ยเดี๋ยวก็ชิงกงนกไปชิงกงนกไปประมาณ400ป่วยเลยลุกโซลุกออกแพ้โซแพ้ออกดูละดูโมบาเนาะเจ๊กลาสนมัดตาเราเซมัดบาดูเราอ่ะโหเนี่ยเราจะสวยกว่าเราเจ๊กเนี่ยบาเนาะฮู้ละบาฮู้ละผิดตัวบาเนาะဟုတ်လက်ပါကိုမင်းမလာပါအောင်နော်ဟုတ်ဆက်ရပြီဟောကောဒီလိုလေဒါတော့ဟောပိတ်ပြီလားလဲဟုတ်ပါသုံးမှတ်ပြန်သားဝိုက်ပါနော်အချောင်းလိုက်ဓာတ်လေးထည့်တာနမမိုးရတယ်တော့ကိုကအောက်ဘက်နေရောဟုတ်นั่นเนี่ยเนี่ยดีเท่าไม่มาเลยเด็ดแท้กูใจสงเลยนึกว่าเราคงก้าวมาแล้วกูเด็ดแท้มาแล้วอาการบ่เนาะเปล่าเปียเตยเปล่าเลยมึงอะไรก็ไม่ใจกูว่าไงก้าวน่ะก้าวมาแล้วโหว่าเวลาเนี่ยเซ็งหยังวะเออเวลาเนี่ยงาซาเมพั้นน่ะเซ็งหยังวะงาเล็กก็เซ็งไม่หยังกูก็ก้าวเล็กก็ก้าวน่ะซาเมไม่ไหนน่ะโหเล็กถูกอ่ะเออตบมาแล้วโหว่าเบลนช่วยอ่ะเออกูว่าไม่ล่วงมากูจนเราเนี่ยไม่ล่วงอ่ะว่าซีรีส์เปลี่ยนจีบเลยฮู้ละบ่าฮู้ละบ่าปองจาเนี่ยเปลี่ยนถั่วละปองจาเนี่ยเปลี่ยนถั่วละเอามาเลยดีกว่าတော့ท้องแล้วชั่วไปเลยตัวดีลงก็တော့ลองทาပြီးတော့ရှင်တော်မခုန်နိုင်လို့ဖြစ်သွားတယ်။မထမင်းသားလက်မှတ်ထမ်းရပြီ။ဘာလဲ။ပြောလိုက်ရနော်။ပြောလိုက်ရရင်အမှန်။ဟောထမင်းသားလက်မှတ်ပြတ်သွား။လက်မှတ်ရပြီ။ထမင်းသားလက်မှတ်ပြတ်သွားအောင်။ကြားတယ်။ဟာကြားတယ်လေ။အားရကြားတယ်ကြားတယ်လေ။
ACD ပြန်ကြည့်လိုက်တော့ ACD ပြန်ကြည့်လိုက်တော့ ACD ပြန်ကြည့်လိုက်တော့အဲဘောအဲ့ဒါ ACD ပြန်ကြည့်လိုက်တော့ ACD ပြန်ကြည့်လိုက်တော့ဟုတ်တယ်အာကြည့်တင်ပါ့ ACD ပြန်ကြည့်တင်ပါပါခင်ဗျာနော်ကဲဦးရဲ့စီစီလည်းကြည့်ပြလိုက်ပါမိုင်းမောက်လည်းအဲ့လိုကကြွလူကမလားကြွနေလားကြွနေကြွမှနေတယ်ဟုတ်တယ်ဗျကိုအောင်မျိုးတိုင်ရင်ကျွန်တော်နာမည်ရောဖုန်းနံပါတ်ပေါ်အကုန်လုံး page မှာတင်ထားတာဆိုတော့လေအတိုင်းရခိုးသွားလို့ပါခွာကကြားတော့ဘူးလားခဏကြားတယ်ကြားတယ်ကြားတာကြားတယ်မုံမြင်ရငါမြင်ရကြာစီးကိုပတ်စီးကိုကြာတန်ရရဲထက်အောင်ပါတန်ရညာအချိန်မပြေသေးလို့ပါတဲ့ဟုတ်ကဲ့ပါဟုတ်တော့အဲ့ဒါခုံရခုံရရဲတက်ကြည့်လိုက်ပါဟာကျွန်တော်တို့မြင်တာတော့အပေါ်ကမြင်တာကြာတယ်ခုံရတယ်ခုံရအလင်းဆိုလို့ဆုံးဖြတ်လိုက်ရပါနော်ဒီတော့ပို့ပြီးတော့ထိသွားတာပါ။ဒါဘယ်လိုလဲဆိုရဲထအောင်ပါ။အဲရဲထအောင်ပါ။တောင်းမှာကြောင်လေး။တောင်းမှာဆရာလေး။ထဲမှာတောင်းခဲရတော့ဟုတ်တယ်ဗျ။တန်းအခုကနှလုံးဖြုတ်သွားတယ်။နှလုံးဖြုတ်သွားတော့ညင်းပွားကြလေးဖြစ်သွားပြီဗျ။ကိုကပေးမလွှဲမအောင်တော့ဒီပွဲကိုကျွန်တော်ပေးတစ်ခုတည်းပဲလွှဲတာပါကျွန်တော်မူပိုင်ယူလာတာပါ။ဘူဘိုင်ခရစ်ဒီဝေးပါတယ်ဘလို့လေဟုတ်ပါတယ်ဝေးပါတယ်ဝေးပါတယ်ဆိုတော့ဝေးပါတယ်ဒါပေမဲ့ဒီလောကတော့ဒီလောကတော့ဟိုဘက်ကလောင်းနေတဲ့အတွက်သူကြတယ်လို့ပဲပြောရမယ်အကိုကြီးတေချာပြောကြည့်နေတာကိုမွေးကြတယ်ကိုကြီးဝေးပြလိုက်တော့ဟုတ်ကဲ့ပွဲကတော့ပွဲကလည်းကိုကြီးတော့လီးနေတော့ပွဲကတော့ဖြတ်လို့မရသေးပါဘူးချူပွဲကတော့ဖြတ်လို့မရသေးပါဘူးကိုယ်ရဖြတ်လို့မရသေးပါဘူးသူနှစ်ခါရှိပါပြီဗျနော်တိုင်ကပါလီမန်မသိဘူးဗျတိုင်တခုမဲ့ပေါ့ကျွန်တော်နဲ့ကသားတယ်ကျွန်တော်တိုင်တခုမဲ့မဟုတ်သေးတာတော့ဗျကိုယ်လည်းဟိုတိုင်တခုမဲ့သူတခုကိုတခုကိုပြောတာဒီဘွဲကိုတော့သူညှိပေးနေရပါတယ်လွင့်ပေးလွင့်ပေးတော့ညီလေးကျေးဇူးပါလိုက်လိုက်နေပါဘူးဘူးမေးမိုင်းစီပတ်တခရောပရူဟာနေပြန်ကြည့်လို့ရပါတယ်ကိုချမ်းငိမ့်သူရေကျေးဇူးပါဘူးကပေးထောင်ပေးရမှာနော်မကွင်းမိုင်းဖြစ်တယ်ဒီကဲ39ရယ်39စတေဒီယံပိုက်ကြော်ချင်းဟဲ့ဒီမှာဥပ္ပမအကြီးစီပက်တက်တော့ဘောဘုံဘောဘုံမညာဘောဘုံဘာလို့မကောင်းလဲဥပ္ပမအကြီးချင်းဥပ္ပမအကြီးစီပက်တက်ကြတော့ဟိုကြောက်ပေးတခုတော့ထောင်းရတယ်ဒီကဟုတ်တယ်ဗျတေပွဲကိုအဲ့လိုမျိုးမတေချာမရေရတဲ့တိုင်းတွေတက်လို့တာကစားသမားတွေအချင်းချင်းစကားများစရာလည်းဖြစ်တယ်နောက်ပြီးတော့အခုကအမှတ်ကရေးကြီးနေဗျနားတယ်ဗျကျွန်တော်တို့တီးကြရင်တော့တမျိုးပါဗျပွဲကအခုကစီးကိုကြမကြောက်ညင်းနေတာတချို့ကတော့ကြားတယ်ဗောနော်တချို့ကမကြားဘူးဗောအဲဒီလောကဒီအပေါ်နဲ့ကြည်နေတာဒါပေမဲ့တရေဘက်ကလောင်းလာတယ်သူကကြားတယ်ပြောတယ်ကျွန်တော်လည်းမြင်လိုက်တာတော့စီးကိုပုတ်ထီသွားတယ်ဒါပေမဲ့လည်းဒိုင်းတစ်ခုမှဆော့ဆော့ပါပါကိုကြီးဒိုင်းကဘယ်လိုလဲတဲ့ဒိုင်းကဘယ်လိုလဲဆိုတော့ဒိုင်းကတော့ရက်ဆက်ပြန်ထိုးခိုင်းနေတယ်ဗျအခြေပွဲယူရက်ဆက်ပြန်ထိုးခိုင်းတာဟုတ်ပါတယ်ကိုထူးလို့ကိုထူးလို့တပြတ်သားတဲ့နိုင်မျိုးဆိုကစားပဲကစားသမားပြန်မငင်းရဲဘူးဗျအကွက်တဲပွဲလည်းဖြစ်တယ်ပုတ်ပြပြတ်သားသားဒိုင်းတရားရောက်ကိုတက်ခိုင်းတာဒိုင်းတရားတော့ရှိပါတယ်ကိုကြီးလေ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 လအောင်နေကြရင်ကိုအောင်နဲ့ဒီလိုနဲ့ဝမ်းပွဲရှိတယ်။ကိုဟာဟာမလာဘူးလား။ကိုဟာလာတယ်ဗျ။နော်။ဒါပေမဲ့လိုင်းမကသူရေးတာလေ။သူလိုင်းဟိုချင်းပွဲနဲ့နားပြီးတယ်။သူလည်းဒီတိုင်းပဲပေါ့ကချင်းကြည့်နေကြဆိုတော့မကြည့်ပဲနဲ့မနေနိုင်တော့လာကြည့်တာပေါ့။စိုက်ကတော့မနိုင်ဘူးဖြစ်တော့။ဒီလောကအတက်ကဟိုဟာတော့ပဲရှိတယ်။ဆက်ခွန်တော့ပဲရှိတယ်။ကျွန်တော်တားနေမှလည်းပဲတန်းတော့ပဲရှိတယ်။ဘာသာကြီး။ဘာသာကြီး။ဟုတ်တယ်ဗျအမှန်တိုင်းပြောရင်ဒီမှာလဲအရှေ့မှာဝဲကုန်နေရအဲ့တော့ဒိုင်းပြီးဒီမှာလဲဒိုင်းနေရှိတယ်ဗျအတိုင်းရှိနေရောရထအောင်ဘာလို့ဒီပွဲမှာထားပြီးတော့ဒိုင်းတက်လောက်ခိုင်းလိုက်မှမတည်ဘူးပေါ့
เนาะだめตูแลด่ายซั่วกันမျိုးလုံးอ่ะ2လုံးแว่บาตูเมียไปดาบ่อกูอ่ะไม่ตีจ่ามาเป็ดตาเวเนဖြစ်ตัวดาอันนี้สุดๆซ้องเป็ดไล่ดาด่าย reset ဆိုပြီးတော့ตั้วပြောไล่ดาจี้ป่วยมา reset ไม่ရှိပဲเปลี่ยนโทรบาโหเปลี่ยนหลบบาโหบาไม่ရှိอูจ่ายจ่ายเว้ยเว้ยเลยเว้ยด่ายเป็ดตามาเสร็จดีดากูเนกูเนกูอีแมนดีโลมาတော့ဒီလုံးကတော့ तू ကလောင်းထားတဲ့ဘက်ကမှန်တယ်လို့ပြောပြတယ်။တကယ်ကတ်ဒီဘောညိပါ။ဟုတ်တယ်တီးတန့်တိုင်းသမားမအဆင်ပြေမှာ။တော့တခါကြီးပြောနေတာ။ဒါလည်းအမကအသေးမဟုတ်ပြန်နော်။အမအသေးတမန်နမတ်သုံးမတ်လောက်ဆိုတော့တိတ်ပြောအဲ့လောက်ကြီးလည်းစကားပြောစရာဖြစ်မှာမဟုတ်ဘူး။အခုကတော့ဟုတ်ပွိုက်ပေါ့။ဒီလုံးကြရဟောဘကပွားရပြီအဲ့အတွက်ကိုပြောနေရတာမှာဟောလေဒီလုံးကတော့လောင်းတာဆိုတော့သူကလည်းခုနကကျွန်တော်စီကယူထားတာဆိုကျွန်တော်စီကမဟာတရားယူထားတဲ့ပတ်စံနဲ့လောင်းထားတာအာကုံမာစိုးရင်ညာကျွန်တော်လေးကိုယ်လေးစိတ်တာကုံမာစိုးရင်မဟုတ်ဘူးကြာကိုဦးကောင်းမဲ့ဒီဘက်ပြောပြလိုက်လေဒီပွဲကတော့နော်အမကလည်းတူကြပါတယ်မှန်ပါတယ်ကိုဒီလုံး14မဲ့ကျော်ဝန်ဝန်ခံမဲ့တဲ့ကိုမျိုးတဲ့ခပေးပါမယ်ဥပ္ပိုင်ကွန်လာကြပါခပေးပါကိုလာခဲ့ပါ14မဲ့ကျတော့မရဘူးကိုဘာမှအကြည့်ရခံလို့ရဒီလုံးကဟုတ်တယ်ဗျဒီလုံးကထိုင်းတွေကိုသူစော့ရတော့နိုင်လောက်တယ်ဟုတ်တယ်ဒီလုံးကကောင်းတယ်ဗျအခုကဖွားတော့ပုတ်လို့ရမှာမဟုတ်ဘာလို့လဲသူကဖနက်စည်းထားတဲ့အတွက်သူကဖနက်စည်းပြီးတော့ကောင်းတိုက်မှာအော်အဲ့ဒါကိုမြည်ရပါလားလူကြီးတဲ့ကလူကြီးတဲ့တက်တက်ရောက်နေတာရောက်နေတာလူကြီးတဲ့အဲဟုတ်တယ်ဗျဘေးကမှန်တယ်မှန်တယ်အဲ့ဒါကိုပြောတာမှန်တယ်အဓိကတော့ဗျသူတို့အဓိကသူတို့ဘေးကြီးတွေပေးလိုက်ဗျသူတို့အလေတကြီးကလှုပ်ရှင်လာဒီလုံးကပြောနေတာအဲ့လိုမျိုးဩပိတ်မှလူမရှိလို့ချင်းပွဲလေးလွှင့်ပါတယ်ဆိုမှပဲပြဿနာတက်တဲ့ပွဲကြမှာလာလွှင့်မိဆိုဖြစ်နေဟုတ်ကဲ့ဟုတ်ကဲ့ဟိုကတော့ခါပဲဖုန်းနဲ့ဆိုင်နေတယ်ဟိုဘက်ကလည်းပါခွင့်လိုက်တယ်ဟိုကလည်းလိုက်တယ်အခုကတဲရူက reset ပေးတာလက်ခံတယ်ဗျနော် reset ပေးတာပေါ်ပြဝိုင်းလား reset ပေးတာလက်ခံတယ်တဲရ reset ပေးတာကိုတဲရူဘက်ကလက်ခံတယ်ဒါပေမဲ့ဟိုဘက်ကလည်းဟိုဘက်ကပြန်ကြည့်တော့လေပွိုက်ရမယ်လို့ကြည့်တဲ့အတွက်ဟိုဘက်ကလည်းလက်မခံဘူးဆုံးပြလိုက်မင်းစလို့ဆုံးပြအခုကအမှတ်တာနေတာဂျေကလာတို့ကတာနေတာဂျေကလာတို့ကဒီတမတ်တာရမယ်ဆိုဂျေကလာတို့ကပွိုက်ဖြစ်ပြီအဲဒိုင်ရလည်းဒိုင်ရမပြတ်သားမှုတွေကြောင့်အခုတဲရတို့ကလည်း reset ပြန်ထိုးခိုင်းတယ် reset ပေးမယ်ဆိုရင်ဒိုင်ရလည်း reset ပေးထားတယ်ဗျဒိုင်ပေးတဲ့ဒိုင် reset ပြန်ထိုးမယ်ဆိုရင်တဲရတို့ကလက်ခံတယ်ဒိုင်ရ reset ပေးထားတဲ့အတွက် reset ပြန်ဆိုးစေခြင်းနဲ့ဟိုပေးကအခိုးခံရတာပါနော်ကွန်မင်းထက်ရေဟိုပဲအခုခံလိုက်ရတာပါအခုခံပြီအခုပောက်ခရရတယ်တင်နေရဗျအားကြောင့်မကျွန်တော်ချင်းပွဲကြည့်ချင်းဒီပေလေးကိုပဲဒီပေလေးကပဲအားပေးပါလို့နော်ကွန်မင်းထက်ရေပေကိုလိုက်ရန်ရှယ်လေးလုပ်ပေးပါပြန်လေဟိုမှာလေဗျပြန်လေCCTV မရှိဘူးလား CCTV ကတည်းကနားတော့မှာဘူးမှမရှိဘူး CCTV ပြန်ရှိတယ်ဗျနော် CCTV ပြန်ဒီမှာ CCTV ပြန် CCTV ကလည်းသူတို့ကမပြန်ပြီးကြည့်လို့မရဘူးပြန်လာဘူးဘူးနဲ့ဖုန်းတယ်အမမဘိုးကြီးအဖိုးရဲ့တာပါနဲ့ရောကျွန်တော်ညှက်ဆော့ပေးမယ်အပြော်ပဲ CCTV ပြန်ပိတ်ပါအောင်ဆော့မယ်ကျွန်တော်ညှက်လေကျွန်တော်ဆော့ပါဆော့အမမဘာဟန်တာနဲ့ဆော့မယ်လို့ကျွန်တော်လည်းဆော့မလားကျွန်တော်ဘွိဘွိကျွန်တော်ရဆောင်လားစီဒီပြရိုက်ထားတယ်ဗျရိုက်ထားတယ်ပြန်မကြည့်တတ်တာပြန်ကြည့်တဲ့လူကိုခေါ်ရင်တစ်ခါကြည့်900ဗျတစ်ခါကြည့်900ဆိုလို့နားတာဘောပါမင်းပဲကတော့ပြောပြီးတော့ဟာစီဒီရလူမရှိစီဒီပြအစီအမံပြေဖို့ကိုပြိမ့်မှလူမရှိတော့စီဒီပြဖွင့်တာပြန်လဲမကြည့်တဲ့ဦးကျွန်တော်တို့က
ဟုတ်တယ်ကကိုရကိုရဘာဖြစ်သွားလဲကိုရကိုအဲ့နေရာကိုကျွန်တော်ရဲ့သူရဲ့ဆောက်ရင်ထရောတန်းနေဘာဖြစ်သွားလဲကိုရပြက်သွားလားဟာကိုပြက်သွားပါပြီပြက်သွားလားဟဲ့အဖေရေဘောဘောကြောင့်တရကျွန်တော်ညည့်ဆောက်ရမယ်အပြော်ပဲတောင်းထောင်ကြီးကိုကလာပါလေအားလုံးပဲပြန်ဆပါပြီနော်ပွဲကို present နဲ့ present ပြန်ထိုးမယ်ဆိုပြီးပြန်ဆပါပြီနော်ရအောင်ဗီဒီယိုခွာပြီဗီဒီယို60ကျတယ်ဟုတ်ပါလားပြန်ထိုးအဖေကြီးခွာပြီဗီဒီယိုခွာလိုက်နော်ပွဲပြန်ဆပါပြီနော်အားလုံးပဲပြန်ကြည့်ပြအောင်လို့နော်ပြည့်ပွဲပြန်ဆပါပြီနော် present နော်ဘလောက်ကြတာကို present ပြန်ထိုးပါပြီကျောင်းဆရာပြတ်တက်လာပဲနော်တက်ပနေလို့ကျန်တာကုန်တက်လို့ပေးဟိုညာကြီးကဘုံမှာတက်လို့ရကွာဆုံးတက်ညားတော့ကွာကွဲပြန်စပါပြီနော်ဒိုင်ပြောင်းသွားပဲကျောင်းဆရာဒိုင်ဖြစ်သွားပါပြီနော်ပေးဟိုလိုက်ရယ်ပြန်လုပ်ပေးပါဦးလို့ခုနကလိုင်းဝါဆင်းသွားတဲ့ညီကောင်လည်းပြန်ကြည့်ပါဦးလို့ကွဲပြန်စပါပြီနော်ဟုတ်လက်ပါအကစီပြတ်တက်ကြတော့အဲ့ကောင်အင်းနေရာလောက်ပဲနော်အဲ့လိုနေရာလောက်နော်အေယာကေယာအကဟုတ်တယ်SCP ကစပီတာပေါ်တော့ဘယ်လိုလဲပွဲပြန်ဆပါပြီနော်မကောတေးဟုတ်ပါလက်ဟုတ်ပါဥအောင်ဥပြောင်ဖွဲ့ဥပြောင်ဖွဲ့တွေကဟိုမှာပွဲရှိလို့ဗျတဲပွဲရှိလို့သွားပါလေဘယ်ကွင်းမှာလဲညောင်လေးပင်ပါလားညောင်လေးပင်ပါညောင်လေးပင်သဘိုးညောင်လေးပင်အခုကအမှတ်ကကိုမွေးမင်းရဟိုဘက်ကတာလေပါလက်ဟုတ်ပါစီပက်တက်ကောက်ကဲဟုတ်လက်ပါနော်တိုင်းကျလို့နင်းနင်းတန်တန်လက်အကြပါဘေးတက်ခွာလိုက်ပြီဟမ်လက်ဟုတ်ပါနော်လက်ဟုတ်ပါကြတော့ဝေးတော့တိုင်းတိုင်းဆုံးပြတ်ချက်ပဲပေါ့နော်ကိုတောင်းဖောင်းလိုက်တယ်ကတိုင်းပြတ်သားသွားပြေးတာပါကိုတောင်းကိုတောင်းကိုတောင်းအေးရောအမူကူလိုက်လွင်လေဟုတ်နေလားဖောက်လက်ပါဝိုင်းဝိုင်းလက်ပါကိုယ်လက်ပါဟုတ်ပါကိုယ်လက်ပါကိုတန်းကပွိုင်လုံးပေးလိုက်ရနော်ဝမ်းပွိုင်ပါဝမ်းပွိုင်ပါဝမ်းပွိုင်ပါနဘေးမှာအောင်တော်အောင်တော်မဟုတ်ဒီလုံးပါမီးဝါဘာမီးနေတယ်ခွေးကြီးဟဲ့ဟုတ်တယ်ဟုတ်တယ်ခင်ဗျဟုတ်တယ်တန်မင်းရလည်းမားရပဲဝိုင်းဝိုင်းပါဟောပါလေကိုလူစိုးလေးအပွဲတော့မျှတယ်ဗျဒါပေမဲ့သူတို့တော့ခတ်မှာမဟုတ်ဘူးခတ်မှာမဟုတ်ဘူးပြီးဆုံးသွားပါပြီနော်ဂျေကလာလုံးနိုင်သွားပါပြီဂျေကလာလုံးနိုင်သွားပါပြီနော်နောက်ဆုံးတပွဲว่าคณะนี่เปลี่ยนล้วนไปมาอารมณ์มาเจตุฤทธิ์มาเนาะอ่ะอุเทนวนชับไปเลยดีลงอ่ะดีกว่ามาชုံးไว้ด้วยไม่ยังไม่ได้อ่ะรู้อ่ะอารมณ์มาอารมณ์มาเจตุฤทธิ์มาเนาะจนไปเลยไลน์แชร์ไปลงไปจนยืนตาไปก็ทุกเนี่ยกูว่าลงไปอารมณ์มาคุณจะเปลี่ยนล้วนไปมาเนาะ